ကိုလည်းရှိပြောပြပေးတော်မယ့်အကြောင်းအရာကနှစ်လပိုင်းအတွက်ကံကောင်းနေမယ့်နင်းနယ်လေးတွေကိုကျွန်တော်နည်းနည်းလေးရှင်းပြပေးတော်မှာဖြစ်ပါတယ်နှစ်လပိုင်းတွင်မှာဘယ်နင်းနယ်တွေကံကောင်းနိုင်မလဲပေါ့နော်ဆိုတော့ကျွန်တော်လက်ရှိလေ့လာကြည့်ရသလောက်ဆိုလို့ရှင်နှစ်လပိုင်းဆိုရယ်ကာလကများသောအားဖြင့်ညီညွတ်များတောင်မှုဖော်ဆောင်တဲ့ကာလတစ်ခုလို့ကျွန်တော်သတ်မှတ်လို့ရပြီဟိုဆိုတော့ဘယ်နင်းန
လို့ကျွန်တော်အကျမ်းမရဖြစ်တတ်မှတ်လို့ရဆိုတော့တနင်္ဂနွေတိုင်းအင်္ဂါဗုဒ္ဓကျတာပြတောက်ကြစနေဆိုတော့ဒီနေ့နဲ့ခုနှစ်ခုလုံးအဲသူ့ရနေသူကန်အချင်းတွေကကောင်းတဲ့ထဲမှာပါနေပြီးသားတချို့အရာလေးတွေလည်းစိုးကောင်းစိုးနေမယ်ဆိုပေမဲ့လည်းအကျမ်းမရဖြစ်ကတော့အားလုံးဒီဘက်ကကောင်းတဲ့ထဲမှာရောက်တယ်လို့ကျွန်တော်တတ်မှတ်လို့ရမယ်ဒီအတွက်ကြောင့်နှစ်လပိုင်းအတွင်းမှာကံကောင်းနေမယ်နေနံရယ်လို့တော့ထွေထူးမျိုးပြောကြရမှရှိဘူးအကုန်လုံးကတော့ကောင်းတယ်သူ့ရနေသူကအဆင်ပြေနေပြီးသားတော့ဝင်မယ်ဒီထဲမှာချွင်းကြံနေနဲ့ပြောစရာရှိတာကတော့တနင်္ဂနွေနဲ့တနင်္လာနဲ့ဖြစ်ပါတယ်ဆိုတော့တနင်္ဂနွေနဲ့တနင်္လာနဲ့ကနည်းနည်းလေးတော့ကံအချင်းတွေကညံ့တယ်လို့လို့ဖြစ်သွားလိမ့်မယ်ဒါပေမဲ့ကံညံ့တယ်လို့တော့ကျွန်တော်ဓာတ်ရကြီးတော့ပြောလို့မရဘူးသတိထားမယ့်ကိစ္စတွေပုံများလာမှာပြီးတော့ပြဿနာလေးတွေကိုရင်ဆိုင်ဖြေရှင်းရတော့တဲ့အနေထားလေးတွေပေါ်ပေါက်လာမယ်ဆိုတဲ့သဘောတရားမှာသွားတာအဲဆိုတော့အကျဉ်းများဖြစ်ကတော့ပြဿနာများရတဲ့အနောက်ချက်လေးတွေနည်းလေးများတာမျိုးတွေဖြစ်တတ်တယ်အလုပ်ကိစ္စနဲ့ပတ်သက်လို့လည်းပြဿနာတွေဖြေရှင်းရတာမျိုးပြောရဆိုရတာမျိုးဆက်သဖြင့်ဒီလိုကိစ္စလေးတွေကြုံလာတတ်တယ်ဆိုတော့ပို့ပြီးတော့မှပင်မန်းမဲ့နေနံလေးတွေကိုခွဲမယ်ဆိုရင်တော့တနင်္ဂနွေနဲ့တနင်္လာလေးတွေကိုပြောရမယ်ကျန်တဲ့နေနံလေးအားလုံးကတော့သူ့အနေနဲ့သူကကောင်းတဲ့ထဲမှာပါတယ်ဆိုတော့ကိုယ့်ရဲ့ကံအခြေအနေတွေကကောင်းမွန်တာမှဖြစ်တဲ့အတွက်ကြောင့်ဘယ်နေနံသားသမီးမဆိုဒီနှစ်လပိုင်းဆိုတဲ့ကာလအတွင်းမှာကြီးကြီးမားမားဆိုးဆိုးဝါးကြီးဆိုးဝါးလောက်တဲ့အတိုင်းအတာမျိုးတော့မဖြစ်တတ်ပါဘူးတို့ဝိမဲ့အရန်ကြီးကောင်းတဲ့ထဲမှာလည်းပါနေတာမျိုးမဟုတ်တဲ့အတွက်ကြောင့်ကို့အနေနဲ့ကြီးကြီးမားမားလုပ်ရမယ့်ကိစ္စတွေမှာကြတော့သတိထားဖို့လည်းလုံနေမှာဖြစ်ပြန်တယ်ဆိုတော့သတိထားရမယ့်အကြောင်းအရာလေးတွေကိုခွဲခြားစိတ်ပြကြည့်ရမယ်ဆိုလို့ရှိရင်တော့ကို့အနေနဲ့ကြီးကြီးမားမားလုပ်ရမယ့်ကိစ္စတွေဖြစ်တဲ့ဥပမာကားရောင်းဝယ်မြေရောင်းဝယ်အိမ်ရောင်းဝယ်စသဖြင့်အင်ရှန်မြေစာရုပ်စာမိုင်းနဲ့ပတ်သက်တာတွေလက်မှတ်ထိုးရမယ့်ကိစ္စတွေစသဖြင့်ဒီလိုကိစ္စတွေကပို့ပြီးတော့မှသတိထားပေးရမယ့်ထဲမှာရောက်ရှိသွားမယ်ငွေကြေးနဲ့ပတ်သက်လို့ကသုံးဆတဲ့နေရာမှာအရန်ကိုစီသစ်ဖို့လုံနေမှာဆိုတော့ငွေကြေးလက်ဖွာတာမျိုးတွေကရှော့ဖို့လိုအပ်လိမ့်မယ်ငွေကြေးနဲ့ပတ်သက်ရင်အသုံးပြုလို့တခြားလေးပြန်လဲစီစစ်ပေးတာမျိုးသို့မဟုတ်ငွေကြေးနဲ့ပတ်သက်ပြီးတော့မှအဲ့လိုမျိုးကိုကိုရိုင်းကအဲ့လိုမျိုးငွေကိုတိတ်ပြီးတော့မှနည်းနည်းသုံးနာနည်းနည်းကျင်းရတယ်ဆိုလို့ရှိရင်အဲ့ဒါလေးတွေပြန်ပြီးတော့မှထိန်းသိမ်းပေးတာမျိုးဒါလေးတွေလုပ်ဖို့တစ်ချက်လိုအပ်နေမှာဖြစ်တယ်ငွေကြေးနဲ့ဆက်ဆက်လို့တတိထားရမယ်လို့ဆိုလိုချင်တာဖြစ်ပါတယ်ကျမ်းမာရေးပိုင်းကိုတစ်ချက်လှည့်ကြည့်ရမယ်ဆိုရင်ငါကျမ်းမာရေးနဲ့ပတ်သက်တဲ့ပြဿနာလေးတွေက6ပိုင်းနဲ့ပတ်သက်တဲ့ပြဿနာလေးတွေဖြစ်လာတတ်တယ်။အနည်းငယ်နေအကုန်လုံးပေါ့နော်။ဆိုတော့6ပိုင်းနဲ့ပတ်သက်တဲ့ပြဿနာဆိုတော့ကဥမာခြေသွေငုတ်တာတို့ဖနှက်ပြက်တာတို့သို့မဟုတ်ဒီ6နဲ့ပတ်သက်တာထိခိုက်တဲ့အရာမျိုးတွေတို့ချော်လဲမိလို့ခလုတ်တိုက်မိလို့ခြေမာလေးနာသွားတာတို့ခြေသန်းလေးနာသွားတာတို့စသဖြင့်အဲ့လိုမျိုးပေါက်တက်ကြီးရရှာရှာလေးတွေဖြစ်တတ်တယ်ဆိုတဲ့သဘောတရားမှရှိတယ်ဗျာဆိုတော့ကိစ္စတိတိတဖွဲ့ဖွဲ့လေးတွေပဲဥပမာ6နောက်နဲ့တကားနဲ့ညံ့မိတာလက်နဲ့တကားနဲ့ညံ့မိတာအဲ့လိုပုံစံလေးတွေဖြစ်တတ်တယ်ဆိုတော့ကိုယ့်ရဲ့လက်ချောင်းလေးတွေ6နောက်လေးတွေသတိပြေဒါလေးတွေနဲ့ပတ်သက်လို့သတိထားရမယ်ထင်မှာပါနေမှာတွေ့ရမယ်ပင်မန်းရမယ်နေ့နဲ့ညကတနင်္ဂနွေနဲ့တနင်္လာဖြစ်တဲ့အတွက်ကြောင့်အလုတ်တန်နေကြောင်းမလို့ပို့ပြီးမှပင်မန်းတာမျိုးတွေသို့မဟုတ်အလုတ်ကိစ္စတွေပို့ပြီးမှများလာလို့မလို့အရန်ကိုပင်မန်းရတာခိုက်တံမျိုးတွေဒါမျိုးတွေများစွာကြုံရတတ်တယ်ဒီအတွက်ကြောင့်တနင်္လာနဲ့တနင်္ဂနွေရတော့ဒါနှစ်လပိုင်းအတွက်သတိထားရမယ့်နေ့လာလေးတစ်ခုအနေနဲ့တော့ထားရမှာဖြစ်ပြီးတော့မှကျန်တဲ့နေ့လာလေးအားလုံးကတော့သူ့အလေးနဲ့သူညီညွတ်မျှတသွားကောင်းတဲ့ထင်မှာပါပါတယ်ဆိုတော့နှစ်လပိုင်းဆိုရင်လာမအောင်ဟာသူ့အလေးနဲ့သူကောင်းတဲ့ထင်မှာရောက်နေပြီးသားဖြစ်တဲ့အတွက်ကြောင့်ဆူဆူဝါးကြီးလည်းမဖြစ်တတ်ဘူးအရင်ကောင်းနေရလည်းမဟုတ်ဘူးဗျာတင်းတင်းလျောက်ပတ်မှုရှိတဲ့ကာလတစ်ခုလိုပဲတတ်မှတ်ရမှာဖြစ်ပါတယ်ဒီအတွက်ကြောင့်နှစ်လပိုင်းအတွက်ကံကောင်းနေမယ့်နေ့လာလေးတွေကိုခွဲမယ်ဆိုရင်တော့အားလုံးဒီပါကောင်းတယ်လို့တတ်မှတ်ရမှာဖြစ်ပြီးတော့မှသတိထားစရာလေးတွေပုံများလာမယ်နေ့နဲ့ပင်မန်းစရာလေးတွေပုံများလာမယ်ဆိုတဲ့နေ့နံတွေကတော့တနင်္ဂနွေနဲ့တနင်္လာနဲ့ဖြစ်ပါတယ်ဆိုတော့ဒီနေ့နံလေးတွေကိုတစ်ချက်သတိထားပါပြီးတော့ကျွန်တော်ရှေ့ကပြောသွားတဲ့ဆောင်းရံရှောင်းရံအကြောင်းအရာလေးတွေကိုတစ်ခုချင်းလေးစီသတိထားပေးမယ်ဆိုရင်နှစ်လပိုင်းအတွက်ကမိတ်ဆွေတို့အတွက်ဖြစ်လာမှာအသေးချာပါပဲကျွန်တော်ခုလက်ရှိပြပြပေးသွားမယ့်အကြောင်းအရာကနှစ်လပိုင်းအတွင်းမှာဘလို့ကံကြမ္မာလေးတွေကြုံရမလဲနှစ်လပိုင်းအတွက်ဘာတွေဖြစ်လာနိုင်မလဲဆိုတော့မိကုန်းနေနဲ့ပတ်သက်ပြီးတော့မှကျွန်တော်နည်းနည်းလေးရှင်းလင်းပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့နှစ်လပိုင်းအတွက်ကံအခြေအနေတွေပါမယ်ဆောင်ရံရှောင်ရံလေးတွေနည်းနည်းများများလေးပါမယ်ပြီးတော့နှစ်လပိုင်းအတွက်တိထားတဲ့နဲ့အကြောင်းအရာတချို့တော့ပါမယ်ဆိုတော့နှစ်လပိုင်းနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားသင့်ပါတယ်
โอเคสรุป2ลาวายเนี่ยปัดตะวิดีโอมาပြောเสียอ่ะชื่อยากา2ลาวายสรุปกาลากาอย่างนี้ซัวว่านี่แต่กาลาตะคู่บ่ฮู้ก้าวเนี่ยแต่มาป่าเลยลูกเราเนี่ยยังอาจารย์ไม่อาภิตัดมาเลยยามเอ2ลาวายสรุปกาลาဖြစ်တဲ့အတွက်ကြောင့်နှစ်ကနန်းကိုကိုးစားပြုတာနှစ်ကနန်းဆိုတဲ့သဘောတရားကတိတိနဲ့ပေါင်းထားရင်နှစ်ဗျာနှစ်ဆိုရဖြစ်တဲ့အတွက်ကြောင့်ရွေးချယ်ရခက်ခဲတဲ့ကိစ္စတွေများစွာကြုံလာတတ်တဲ့သဘောတရားတွေမှာပါတယ်ဒီအတွက်ကြောင့်2ลาวายအတွင်းမှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေချတတ်တယ်ကိုယ့်ရဲ့ဘဝနဲ့သက်ဆိုင်တဲ့ဆုံးဖြတ်ချက်တွေပဲဖြစ်ဖြစ်သို့မဟုတ်ကိုယ့်ရဲ့အလောက်ကိုင်းနဲ့ပတ်သက်ပြီးတော့မှအရေးကြီးကွင်ကျဲလုံနေရမယ့်ကိစ္စမျိုးတွေကိုကိုရိုင်းကကြီးကြီးမားမားကြီးစူးစမ်းရမယ့်ကိစ္စမျိုးတွေမှာအရေးပါတဲ့ဆုံးဖြတ်ချက်တွေကိုချမှတ်ရတတ်တယ်ဆိုတဲ့သဘောတရားတွေမှာပါပါတယ်ဒီအတွက်ကြောင့်2ลาวายဆိုတဲ့ကာလကကိုယ့်အတွက်ရွေးချယ်ရခက်ခဲတဲ့ကိစ္စတွေများရတယ်။ဗျာများစရာကိစ္စလေးတွေများစွာကြုံရတတ်တယ်။စိတ်နှခွားဖြစ်စရာလေးတွေများစွာကြုံရတတ်တယ်။ဆိုတော့ကိုယ့်ရဲ့စိတ်ကမတင်မကျဖြစ်နေပြီးတော့မှငါဒါလုံးရမလား၊ဒီဟာလုံးရကောင်းမလား၊ရွေးချယ်ရခက်ခဲသွားတဲ့ကိစ္စမျိုးတွေကြုံရတတ်တယ်။စိတ်နှခွားဖြစ်တဲ့သဘောတရားမျိုးကိုယ့်ရဲ့စိတ်ထဲမှာတွေးဝေသွားတဲ့ပုံစံမျိုးလေးတွေဖြစ်တတ်တယ်။အလောက်ကနေပတ်သက်လို့ဆိုရင်လည်းဒါကိုရွေးရင်ကောင်းမလား၊ဒီဟာကိုသွားရင်ကောင်းမလား၊စသဖြင့်တွေးဝေနေတာကိစ္စမျိုးလေးတွေများစွာကြုံရတတ်တယ်ထင်မပါလေ။ဒီအတွက်ကြောင့်နှစ်လပိုင်းဆိုတဲ့ကာလကကိုယ့်အတွက်လမ်းပြောင်းနေတယ်လို့လေခံစားနေရတတ်ပြီးတော့မှစဉ်းစားရကိစ္စလေးတွေဒီကိုယ်အနေနဲ့စိတ်နှခွားဖြစ်နေတတ်တဲ့ပုံစံလေးတွေများစွာရောက်ရှိနေတာမျိုးလေးတွေကြုံနေရတတ်ပါတယ်အာဆိုတော့ဥမာလှုပ်ပြောင်းရင်ကောင်းမလားမပြောင်းရင်ကောင်းမလားစဉ်းစားမိမိတာမျိုးတွေတို့အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့မှတိုးချဲ့စရာကိစ္စတွေရှိမယ်ဆိုလဲကိုယ်အနေနဲ့အလုတ်ကိစ္စတွေကိုတိုင်မင်းတဲ့အခါမှာဇဝေသွားဖြစ်စရာကိစ္စလေးတွေမေးခွန်းနေကြည့်ပဲထက်ခါတက်ခါပြန်မေးနေရတတ်တဲ့အခိုက်အတန့်မျိုးတွေများစွာပိုင်ဆိုင်ရတတ်တယ်ဒီအတွက်ကြောင့်နှစ်လပိုင်းဆိုတဲ့ကာလကိုအကြမ်းများဖြင့်ချုပ်ပြောရမယ်ဆိုလို့ရှိရင်ကောင်းမွန်တဲ့ကာလတစ်ခုဖြစ်တယ်ရွေးချယ်ရခက်ခဲစရာကိစ္စနှစ်ခုနှစ်ခုပြိုင်လူပေါ်လာရတဲ့ကိုယ်အနေနဲ့စဉ်းစားရကြက်တဲ့စရာကိစ္စမျိုးတွေများစွာကြုံရတယ်ဆိုတဲ့အနေထားမှာအကြမ်းမင်းအဖင်ကတော့ကောင်းနေတယ်မပါနေမှာဖြစ်ပါတယ်ဆိုတော့စီးပွားရေးပိုင်းနဲ့ပတ်သက်ပြီးမကြည့်မယ်ဆိုလဲအကြမ်းမင်းအဖင်ကတော့ကောင်းနေတင့်တော်ရထမပါတယ်စီးပွားရေးနဲ့ပတ်သက်လို့လဲတွေးဝေးစရာလေးတွေကြုံရတတ်တာဖြစ်တဲ့အတွက်ကြောင့်ကိုယ်အနေနဲ့အရန်ကိုစဉ်းစားရစဉ်းစားရမယ်တွေးတော့ရမယ်တခုလောက်သက်ရှိမယ်ဆိုတခြားလေးစဉ်းစားဆုံးဖြတ်ပြီးမှလုပ်ဖို့လုံးမယ်ငွေကြေးချိတာငါတော့မကောင်းဘူးအဲ့ဒါလေးတွေတစ်ချက်သတိထားဖို့လိုအပ်နေမှာဖြစ်တယ်နှစ်လပိုင်းတွင်းကတော့တော်တော်များများကောင်းတဲ့ထင်မပါနေမှာဆိုတော့နေ့နဲ့ညကိုပြန်ခွဲကြည့်မယ်ဆိုလို့ရှိရင်လည်းအားလုံးဒီဘက်ကသူ့အနေနဲ့သူတဟားမြတ်တာဆိုတာကောင်းတဲ့ထင်မပါတယ်ဒီအတွက်ကြောင့်ဘယ်နေ့နဲ့မှကံမကောင်းရလို့ပြောစရာမျိုးတော့မရှိဘူးသို့ပေမဲ့တနင်္ဂနွေနဲ့တနင်္လာလေးကတော့နည်းနည်းလေးတော့သတိထားရမယ်ပင်မန်းစရာလေးတွေပုံများမယ်အောင်မြင်တာလေးတွေပုံပြီးမှများလာမယ်လို့ဆိုတဲ့သဘောတရားလေးတက်ရအောင်ရှိဒီအတွက်ကြောင့်နှစ်လပိုင်းဆိုတဲ့ကာလကိုခြုံကြည့်မယ်ဆိုရင်ကောင်းတဲ့သဘောတရားတွေများစွာကြီးထူးထားမှာဖြစ်ပြီးတော့မှအနေနဲ့အားလုံးကောင်းတယ်တနည်းကနေတိုင်းကနည်းနည်းလေးသတိထားရမယ်စိတ်နှခွားဖြစ်စီကတွေ့ရစီကကိစ္စလေးတွေများစွာကြုံရတတ်တယ်စောင်းဆန်ပိုင်းနဲ့ပတ်သက်တာစေးစရာနဲ့ပတ်သက်တဲ့ကိစ္စတွေလက်မှတ်ထိုးရမယ့်ကိစ္စတွေညှိနှိုင်းရမယ့်ကိစ္စတွေတရားရောင်းတဲ့စကားချင်းရှင်ထိတ်တိုက်ပြောဆိုရမယ့်ကိစ္စမျိုးတွေဒါတွေမှာရောက်သတိထားဖို့လိုအပ်နေမှာဖြစ်တယ်လို့သတ်မှတ်လို့ရမယ်ငွေကြေးပိုင်းနဲ့ပတ်သက်လို့ကလည်းကောင်းတဲ့ထက်မပါနေမှာဒီအတွက်ကြောင့်ဝင်ငွေလည်းများမှာဖြစ်တယ်လို့ကို့အနေနဲ့ထွက်ငွေလည်းများနေမှာဖြစ်တာဖြစ်တဲ့အတွက်ကြောင့်ငွေကြေးပိုင်းဆိုင်ရာမှာတော့အရင်ကသတိထားပေးရမှာဖြစ်ပါတယ်။ကားဆိုင်ငယ်ဆက်ပစ္စည်းဆက်လက်ပြီးဒါမျိုးနဲ့ပတ်သက်လို့လည်းသတိထားမှာဖြစ်တဲ့အတွက်ကြောင့်ကားပြတ်တာသို့မဟုတ်ဆက်ပစ္စည်းတစ်ခုခုအပူဝယ်ရတာသို့မဟုတ်တစ်ခုခုဝယ်ပြီးတော့မှဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့မှပစ္စည်းတစ်ခုဝယ်ရတာမျိုးလေးတွေအဲ့လိုပုံစံမျိုးလေးတွေဖြစ်တတ်တယ်။ဒါတွေမှာအရင်ကသတိထားပေးရမှာဖြစ်ပါတယ်။နောက်တစ်ခုကကျမ်းမာရေးနဲ့ပတ်သက်တာလူကြီးမိဘရဲ့အနေနဲ့ကတော့ပူသတိထားမှာထင်မပါတယ်။အထူးသဖြင့်ကတော့ကျမ်းမာရေးအခန့်ရှိမဲ့သူတွေဒီနှစ်လပိုင်းဆိုတဲ့ကာလအတွင်းမှာကတော်တော်လေးကိုသတိထားပေးရမှာကျမ်းမာရေးအခန့်ရှိတဲ့သူတွေလက်ရှိမှာကျမ်းမာရေးနဲ့ပတ်သက်လို့တစ်ခုခုပေါ့နော်ကိုကလက်ရှိမှာကြွတွေ့ကြုံခံစားနေရတဲ့သူတွေပါမယ်ဆိုရင်သတိထားရမယ့်အခိုက်အတန့်မျိုးတွေမှာပါပါတယ်တစ်ခုရှိတာကကလေးတက်တက်လေးတွေကလေးတက်တက်လေးတော့မဟုတ်ပေါ့ကလေးမွေးကာသာလေးတွေပေါ့နော်ဆိုတော့မွေးကင်းစားကလေးလေးတွေဒါလက်ရှိမှာရှိထားမယ်ဆိုရင်လည်းသတိထားမယ်ထင်မှာပါပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တော်တော်လေးကိုသတိထား give site တဲ့နဲ့အခိုက်အတန့်အတိုင်းအတာတစ်ခုအနေနဲ့ရပ်တည်နေတာဖြစ်ပါတယ်ဆိုတော့နှစ်လပိုင်းကိုအချုပ်အားဖြင့်ပြောရမယ်ဆိုရင်တော့ကောင်းတယ်ရွေးချယ်ရခက်ခဲတဲ့တဲ့စီးပွားရေးသမားလေးတွေလည်းကောင်းတယ်နေနံလေးအားလုံးကလည်းသူကလည်းသူကောင်းတဲ့ထင်မှာပါတယ်ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့တော့သတိထားရမယ်ကလေးတက်လေးတွေကလေးမွေးကင်းစားလေးတွေကျမ်းမာရေးနဲ့ပတ်သက်လို့ထူးသတိထားရမယ်လူကြီးမိဘတွေကတော့ဒါစိတ်ပူပန်ရမယ်သဘောတရားတွေမပါတာပေါ့နော်ဆိုတော့ကိုယ့်ရဲ့သားသမီးအတွက်ပူပန်ရတယ်ဟမ်ဒီလိုပုံစံလေးတွေဖြစ်တတ်တယ်ဆိုတော့အားလုံးခြုံကြည့်မယ်ဆိုရင်တော့ကောင်းတဲ့ထင်မှာပါနေပြီသားရိုင်းစိုးစိုးဝိုင်းမဟုတ်ဘူးစဉ်တော့ပြည်တယ်ကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အဆိုဒီဟောခင်ဗျာကိုပူဇော်ပြီးတင်ဆက်ပေးတဲ့ချန်နယ်ဖြစ်တဲ့ခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုဆက်ပြီးတင်ဆက်ပေးပါမယ်ကြာပါဟောခင်ဗျာဟောခင်ဗျာအမြဲတမ်းစနေရတဲ့လေမိန်းမအောင်တော်လေးကိုတောင်းတဲ့မြောင်ဆက်တော့ပြီးပြီးတော့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ပစီနပစံယောစိတ်ဓာတ်ဉာဏ်ဓမ္မသေသုံးခန္ဓာကလည်းအနေပြပစီနပစံယောဘာဝတ္တဝရကလည်းအနေပြပစီနပစံယောသက္ကနသက္ကဝဉ္ဇနဓာတုယာတံသုံးခန္ဓာဓမ္မလည်းအနေပြပစီနပစံယောသောတရဏသောတဝဉ္ဇနဓာတုယာတံသုံးခန္ဓာဓမ္မလည်းအနေပြပစီနပစံယောခန္ဓာနာမနာဝဉ္ဇနဓာတုယာတံသုံးခန္ဓာဓမ္မလည်းအနေပြပစီနပစံယောသေဝဉ္ဇနသေဝဉ္ဇနဓာတုယာတံသုံးခန္ဓာဓမ္မလည်းအနေပြပ
ဘုရားနာမနာဝိဒ္ဓဗေစိဏဗေစေယောဘုရားမဘုရားမဟုတ်တရားဓမ္မဗေစိမနာဗေစိမနာအာဟုတရားဓမ္မနာအာတကယ်တည်းရှိဝိဒ္ဓဗေစိဏဗေစေယောဘုရားမဘုရားမဟုတ်တရားဓမ္မဗေစိမနာဗေစိမနာအာဟုတရားဓမ္မနာဝိဒ္ဓဗေစိဏဗေစေယောဘုရားမဘုရားမဟုတ်တရားဓမ္မဗေစိမနာဗေစိမနာဘုရားနာမနာဝိဒ္ဓဗေစိဏဗေစေယောဘုရားမဘုရားမဟုတ်တရားဓမ္မဗေစိမနာဗေစိမနာ